แต่ทำไมไม่ดีป่าวันถ้าก็หลุดตัวปูปูปูวิเจ้าผู้กับจู้จู้ได้มาปูสัตว์สุราวันนู้นถ้าวันมาเดี๋ยวเราพิจารณามาตีบีบายแล้วสัตว์สุราสัตว์สุราเสียมาปูจ้าจะน่าบ่เนาะทำมากาลินมาลินเนี่ยยันไล่เตะชีกาลินมาลินเนี่ยยันไล่เตะปูจ้าบอกฮอร์รากาลินมาลินตีเฮก้าไซโคกาลินมาลินเนี่ยยันไล่เตะตีละเออช่วยสุดยอดตีเยมินมีอ่ะลูกขอจ๋าชื่อตะแยมมีตะแยก็ไปตุ๋ยเนี่ยลูกอ่ะยังเปาะเลยบ่เลยสอเลยเค้ารู้ตะติชากาซาตีนเนาะอ่ะสอเลยนี่โหหลูจี้บ่มะล่ะบ่เนาะพี่รอโหโควิดดิเลยผิดนี่อ่ะไอ้ฉิ่งนี่ไม่ใหญ่ดิอ่ะเลยไอ้หลูจี้บ่มะล่ะใส่แท้ปูว่ะเอพี่รอโหหลูย่อใจบ่มะล่ะงาอะติสรเอาติอุสาวนาบริณีมะเลยสอไปใส่ปูว่ะไอ้ตะแกดิโลเฉิงนี่เค้ารู้ตะติชาปีว่ะเฉิงมายุคชินี่ตลอดเมียๆก้าดิปูပြီးတော့ဟိုပရီးမီးယားပွဲတွေပါဆိုရင်လေအရင်ထက်ကိုပူပြီးတော့ညတော့လောက်တော့ကညတော့လောက်တော့ဆိုတိတ်ဘူးမလောက်ကြဘူးလေညတော့ကပထမဆုံးမဲဆိုအဲ့နောက်ပိုင်းပရီးမီးယားပွဲတွေအများကြီးရှိလာတယ်အများကြီးလောက်လာတဲ့အချိန်မှာဟိုပူပြီးတော့ပျော်သွားပါတော့ရုပ်ရှင်ရုံတွေလည်းတော်တော်များများပြန်ပြီးဖွင့်လာတယ်ဆိုတဲ့အချိန်မှာအော်လို့ငါတို့ကလေးတင်ပြီးတော့မှဒီလိုလေးဖြစ်လာဆိုဝမ်းသာတာပေါ့ပြီးတော့ဒီဟိုဒီရုပ်ရှင်ပြက်လဲဒီဖွင့်ပြိုးရေးမှာဒီလိုစာတင်းစာတွေမှာပါလာတယ်ပြီးတော့အစီအမထုတ်တဲ့ဒီမှာလဲပါလာဆိုလေမတန်းနေမှာလဲပါလာဆိုညတို့ကလည်းမှတ်တိုင်လေးတစ်ခုဖြစ်ခဲ့ရပေါ့တော်တော်ပီတိဖြစ်တာဟိုဟိုညတို့ကထားပါတော့เนาะဟိုအရင်တည်းကစီနီယာတေးဥဆောင်နေမှုလို့ဒီလိုဖြစ်တယ်ဆိုရကြတိတ်ပြီးတော့ဟိုအရန်မှတ်တဲ့အမှတ်တရဖြစ်မှာမဟုတ်လीညတို့လို့အစ်စ်တရနေစားရိုက်ပြီးတော့မှဒီလိုအမှတ်တရဒီလိုဒီဘယ်လိုပြောမလဲအတိမပြုချင်းခံရတယ်ဆိုတော့အဲ့ဒါကတော့တကယ်စိတ်ထဲဟိုဟိုအားရှိပါပါเนาะနောက်ထပ်လုံးမဲ့အလုပ်တွေအလုပ်တွေမှာလည်းပို့ပြီးတော့အားရှိပါဒီနှစ်ထဲဖြစ်ဖို့များတယ်ဒီနှစ်ထဲဖြစ်ပြီးတော့အခုလည်းစပြီးတော့ဟိုချပြနေပြီပေါ့เนาะများတော့ the teacher page ကလည်းစပြီးတင်လာပြီဆိုတော့များတော့အခုကရိုက်ပြီးွားကြီးရိုက်ပြီးွားကြီးဆိုတော့ဟိုဟိုရိုက်ပြီးဆိုမဲ့လည်းပထမ1ဟောလို့ပဲပေါ့ဘာမှကိုကွက်နဲ့ကိုတော့တိတ်မတိလိုက်ရတာရှိရယ်အဲဟိုလေရိုက်တာရိုက်နေတည်ရမလားဟိုပြီးတော့ဒီတစ်ခါကပူဆိုးသွားတာလေအရင်များတတိယ1တော့ကကြတော့ရိုက်တဲ့အချိန်မှာအတားတွေအကုန်လုံးခေါ်ရှူတင်ရက်တွေဆိုအတားတွေအကုန်လုံးနှိပါပြန်ပြီးတော့ခေါ်လေညတော့အခုတတိယ2ကြတော့တခါတလေရှူတင်ရတော့လေငေါ့များလိမ်ပြီးခေါ်လာဆိုပြီးတင်သွားကြောင်းကြီးတစ်ခုလုံးရှူတင်တစ်ခုလုံးတဟားမှမရှိဘူးအဲပြောအแทဝင်သွားတော့မှတိကျစောင်းမြပဲတဲ့အဲအဲ့လိုပဲပြောရတန်းတဲ့တိကျစောင်းတယောက်နှစ်ယောက်လောက်ပဲရှိတော့တခါလေးလန့်တာညအရင်ဆုံးရှူတစ်ဆိုညအရင်ဆုံးအစောကြီးရောက်ရောက်နေကြဆိုလေအဲတခါကျလက်လန်ပါဟဲ့ငါ့လိန်ကွာလာနေမို့ငါများမားပြီလားမသိအမမရဆူရောနင်းနဲ့စကဂျူရီတေးချမချူတယ်ညမားပြီလားလားမသိဘူးလေနောက်မှဆက်ဖွဲ့တွေပါတွေ့မှရောက်မှအော်တော်တည်းရှူတစ်ရှိရယ်ပေါ့အဲ့လိုမသိရအောင်ဒီတစ်ခါအဲ့လိုတွေပူများတယ်တခါကျရအတား2ယောက်3ယောက်ပဲပါတယ်တခါကျရဟိုမြတို့ကြီးပဲရှိရယ်ဆိုလေဟိုပူပြီးတော့ဟို secret scene တွေပူပြီးများပါသူခါလေးကိုဒီရကိုခါလေးဒုတိယအချင်းချင်းကတော့ပြန်ပြီးတော့အချင်းချင်းအဲ့လိုဟိုဒီရုပ်ရှင်ကျန်တဲ့ဟာတွေကအကုန်လုံးပုပ်ပွင့်နေနေကြဒီရိုက်တဲ့ဘိုင်းနေကြတရားဝပြန်မပြောချင်ဘူးအဲ့လိုအဲ့ဒါတကူတော့နည်းနည်းဟိုပါဇက်လုံးချာအချင်းချင်းနာလေးအဲ့လိုဟိုဟိုပြောဒီပြောနေအဲ့လိုဘာမှလို့ဝတ်ထားမရှိတာအဲ့ဒီအဲ့ဒီအလုပ်ပိုင်းနဲ့ပတ်သက်ရင်တော့အကုန်လုံးကငြိမ့်နေခက်ခဲခဏကြီးပါတယ်အဲပြီးတော့ညအရှိအဝမ်းနဝထက်ကိုလေပူပြီး ID နေလောက်ရပြီပါတယ်ဝမ်းနဝကြတော့မြောက်လောကငင်ငင်လေးပဲသွားလေအခုဒီတူးချောင်းနည်းနည်းလှုပ်တယ်လှုပ်ပြီးတော့ဟိုနည်းနည်းပူပြီး၆ချားစရာပြော drama တွေပူပါလာတယ်ပူပါလာပြီးတော့ဘာကွာချားချက်ရှိသွားလဲဆိုတော့ဝမ်းနဝကြတော့အတတရားအနေနဲ့အစာပြီးလှုပ်တာဆိုတော့လောကချက်လေးရှိတယ်အဲတူးချောင်းအဲ့ဒါတွေဖြည့်ပူပြီးတော့လှုပ်ချင်တာညားလာတော့အဲ့လိုပူပြီးတော့လှုပ်ရတဲ့ပိုင်းလေးရှိရပါတချို့ပိုင်းနေကြတော့ဟိုနည်းနည်းဟိုအများအတွက်ပထမဆုံးဖြစ်တဲ့အဲ့လိုတူးဆောင်ရတာလည်းရှိရအောင်အဲအဲ့အဲ့ကြရင်တော့ဟိုနည်းနည်းခက်ခဲပေါ့ဒါမဲ့လေဆရာကြီးကတင်ပြီးတယ်ဘလို့လုံးရင်ဘလို့ဟိုအဖြစ်မလဲဆိုတော့မဲ့တတော်မိုက်မိုက်တည်ပါတယ်ဟိုအထက်ကိုလို့တူကပူပူပူပြီးကြောက်ဖို့ကောင်းတယ်တတော်မိုက်မိုက်တည်ပဲကိုကြောက်ရတဲ့ခံစားကိုကြောက်ရမှာလားဘယ်လိုလဲကိုကလည်းကြောက်စရာဟိုတချို့ဟိုကလည်းကြောက်ပါတယ်ကိုကလည်းကြောက်ပါတယ်အဲ့လိုအရန်ဆက်စုတာဆက်စုတာရရန်ဆက်စုအောင်ပေါ့အဲ့ဒီလေတူတူထဲမှာပူဆက်စုတာဟိုဝမ်းတော့ထဝမ်းမှာဒီလောက်ဖြစ်ထားတာမှမသိဘူးပြပါလား
ဆက်စုရဲ့ဆရာမဝမ်းမှာကြတော့မြေရွာတဲ့အစပဲရှိတရားဦးဒီဇလန်းရဲ့အစဒါမဲ့အဲဇလန်းအစရဲ့တကယ်အနှစ်ကမှတူးမှပါမှာဟိုအကာပဲရှိတရားတကယ်အနှစ်ကတကယ်ဒီဇက်ရဲ့ဇက်ဖရိတ်ဒီဇက်ရဲ့ဖြစ်တည်မှုကအခုမှပါမှာပေါ့နော်အဲတော့ဆိုပို့ပြီးတော့ဒီဇကာပထမဝမ်းမှာဆိုရင်မြေရွာဇလန်းနဲ့မှာတိုက်ပြီးတော့ဟိုအစပြိုးတာပဲရှိသေးရောလေဇက်ရဲ့အနှစ်ဇက်ရဲ့ဟိုဘလိုပြောရမလဲဇက်အိမ်မပါသေးဘူးပေါ့နော်အခုတူးမှမှဒီဇက်ကဘလိုဖြစ်တာလဲအဲဘယ်ဘလိုတွေစပြီးတော့ဖြစ်လာလဲဆိုတာမျိုးပါတာပေါ့ဟုတ်ကဲ့ပါအဲ့တော့ဇက်ဝင်တူမှာပေါ့ဒီရုပ်သာမျိုးဒါမျိုးချင်းပြောင်းလို့မရှိဘူးဒီမှာအရေးဝါနောဝါလူတွေနိုင်ပြီးပါဆန်းလောက်ကအကုန်ပြန်ပါတယ်အစ်စ်တွေလည်းပါတယ်အမြအခုအရိုက်မဲ့ကားလေးလည်းရှိတယ်ပေါ့နော်ကာရိုက်တာမတူတဲ့ကားလေးတွေအဲပြီးတော့အမြရိုက်ချင်တဲ့ကာရိုက်တာမျိုးလေးလည်းလာဖို့ရှိတယ်ပေါ့နော်အားလေးချင်လည်းအမြအားပေးချပါအောင်လို့ပြောချင်ပါသေးတယ်ဟုတ်ကဲ့ပါတေးကလည်းတရေကားနဲ့လောအရှင်ကားတို့ drama ကားလာမှာပါ။တရားအများဆုံးကတရေကားပဲ။ဟိုဘဲကားလာလာတရေကားပဲ။ဘဲဘဲကပြောလိုက်ပြောလိုက်တရေကားညီမလေးနဲ့ရန်လိုက်တယ်။လို့ဟိုကိုကြားချင်တာပေါ့နော် drama ကားလေးညီမလေးနဲ့ရန်လိုက်တယ်။အရှိကားလေးညီမလေးနဲ့ရန်လိုက်တယ်။ကိုကြားမဟုတ်ဟော်ရာကားလေးညီမလေးတရေကား psycho ကားလေးညီမလေးနဲ့ရန်လိုက်တယ်တိလား။အဲ့တော့တို့ချိုးဆိုပြီးတော့တရေမင်းသမီးတရေမင်းသမီးကိုအဲ့လိုခေါ်ကြတယ်တရေမင်းသမီးတရေကပဲတွေ့နေရတယ်ဟုတ်အမ်မြောက်ဟိုအခုချိန်ကြီးပေါ့နော်မြန်ရဆိုပြီးစားတည်တဲ့နေ့ချစ်ပေးကြတဲ့လူတူတယောက်တည်းစီတိုင်းလည်းမြန်ဒီနေ့ကနေကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါရှေ့ပြီးတော့အခုချိန်မှာအဲ့လိုတော့ကွေးတွေအများကြီးဖြစ်နေရောအားလုံးပဲကျမကြီးစိုက်ကြပါလို့ပြောချင်ပါရှေ့